ฉันนี่เคยเสพบุหรี่ค่ะหูยินเสพบุหรี่แท้ปูวิสุขทวีบาร์เลยลูกสาวป่าวเงินดูเรียนมาดูกล้วยยามุจ่างยิ่งยายลูกดาวอาณาคุ้ยวิอยู่เรศีเอ็นยังยังลงงานเซ็นตะคุลูมียาอันนี้ดาวเงินกูคุ้ยวิอยู่เรลูกบ่าวพ่อสีสันยาลงงานเซ็นตะคุลูเพียงมีบุอ่ะช่วยตะคุลูอับบาร์เลยยิ่งนายมูเรกูเล่นเด็กไงเนี่ยป่าวเงียบไม่รู้กันแต่ยาอันนี้ยิ่งยายลูกดูเรศูตะเพียงมียอดมีเงียบยายตีสาวตูเรกูบ้าเพื่อจ้าบุลูบาร์เลยมียอดมี
ဒီမိတွေကိုငင်းချမ်းရေးဆွေးနွေးပွဲတွေကနေဖဲ့ကျင်တာဟာရင်းချင်းမှုအရာမဟုတ်ပါဘူး။ဟုတ်ခဲ့ရင်လေတနိုင်ငံနဲ့တနိုင်ငံကွာခြားနေမှာပေါ့။အခုတော့နေရာတိုင်းမှာတပုံစံနဲ့ဖြစ်နေတာကဆွေးနွေးပွဲမှာထိုင်နေသူတွေကလူပောင်ဖွဲ့စည်းကိုပြန်လဲတိဆောက်ဖို့တာဝန်တွေကိုမျှဝေယူမဲ့အစားသူတို့ကြိုးစီဝါအတွက်အာဏာကိုကန့်သတ်ချင်တာကြောင့်မှာဒါဟုတ်လည်းမြို့သမီးငင်းချမ်းရေးတိဆောက်
ပါဝင်မှုဟာအရေးကြီးပါတယ်တကယ်လို့အမျိုးသမီးတွေနဲ့လူနည်းစုတွေသာငြိမ်းချမ်းရေးဆွေးနွေးပွဲမှာမပါဝင်ရင်သူတို့အနာဂတ်တည်ဒီဇွဲပေါ်မှာဆုံးဖြတ်ချက်ချတာခံရလိမ့်မယ်ပါဝင်မှုတည်ကြအောင်ဘယ်လိုလုပ်ရမလဲဆိုတာကျမတို့သိပါတယ်အမျိုးသမီးတွေရဲ့ပါဝင်မှုကိုစေအောင်စုတွေရဲ့တရားဝင်မှုကိုပိုခိုင်းမှစေတဲ့နီလန်းတစ်ခုဖြစ်ပေါ်ပြလိုက်ပါကိုယ်စားလှယ်ကြီးတွေကိုလက်ရှိ
ကျောင်းအာဖရိကမှာတော့ကိုယ်စားလှယ်တွေရဲ့တဝက်အမျိုးသမီးဖြစ်ရမယ်လို့သတ်မှတ်တယ်။အမျိုးသမီးတွေရေချင်းမပြည့်မီဘူးလို့ဆိုတဲ့ညင်းဆိုချက်တွေကိုဆွေးနွေးပွဲမှာရှောင်းနေတဲ့အမျိုးသားတွေကိုမိကွန်းထုတ်ပြီးညင်းပယ်လိုက်ပါ။အကြမ်းဖက်တာဟာညီညာရေးဆွေးနွေးပွဲအတွက်ဝင်ခွင့်လက်မှာမဟုတ်ပါဘူး။အမျိုးသမီးတွေနဲ့အကြမ်းဖက်မှုညှိနှိုင်းပြန်ပြေးခြင်းလက်နက်ကင်တပ်ဖွဲ့များ
困难的个破土吧。古拉达麦个龙牛一讲是松皮切的冬年阿个钢铁瀑布，过日来看阿扎翁背吧。牛的面的个沙的个八文阳六背背，南岸的个西威的嘛真要标价背不配吧？啊，对，中印扎马爷爷扎背不过第二个稍稍细细看他吧。你那片面的个扎背不，一片龙目破西个牛的面转角度的把的扎背破破内嘛嘞。不过俺老婆说的，都有些楼上的店面还是吧嘞。买苗茶的尼亚人呢，想打的一波亲家母杀的，铁达人龙舟人撇到哪里，将苗子米的一招地家巴的，这臭苗子米的阿罗果然在开肚里撇巴的，阿苗子米的哈破烂路双阿里撇皮，阿撇开一些上几啦，上几亩地扫单的，连一张白木小茶叶嘛，姑娘奶妈的，阿苗子米二叔的哈也有个家规人，六阿七的个撇皮巴的。阿苗子们呢，一片龙目破死的哈，西北人呢，那片龙啊，九龙呢，六大木山呢，张片木的个小巴行六百把的。十片的欧苏的马巴贝，十个送到路米下巴哦。年年到楼下头的马巴贝，只是开面的年年一个路米下巴哦。那苗龙路阿巴的，这苗的呢，没龙老巴哦些。